ကကျွန်တော်တို့ပကံနယ်မြေဟောစင်ကနေပြန်ထွက်လာပါပြီ။တန်မူလဖရာဘက်ကနေမြို့တစ်ဘက်ကိုတော့น้องหวีเข็มเข็มอย่างนั้นเราจะเราคือพยาตรงสื่อเอดีตรงอย่างที่ว่าแก่เลยพยาตรงสื่อยาวนี่ก็เลยพยาอย่าทำไมเราดีจ้ะมาดีดีบ้างไม่รู้ใหญ่เนาะไม่จีบไหมဘာပဲမသိဘူးဖရာသုံးစုတော့အကြီးရဲ့ဖရာသမိုင်းတော့ရေးထားတယ်ထင်တယ်ဖရာသုံးစုဖရာဟူသောအမည်မှာခုဖရာသုံးစုတွဲလေးရဲ့တိဆောက်ထားသည်ကိုအစွဲပြုပြီးခေါ်ဝေါ်ကြခြင်းဖြစ်တယ်ကွန်းတောင်ပေါက်ဂူစီရီငယ်သုံးစုအားရင်းကြံပေါင်းကူလမ်းတွေဖြင့်တစုနဲ့တစုဆက်သွယ်ထားရှိတယ်အရှိနှင့်အလဲအစုတွင်ဒါလက်ရမြောက်စွာရေးဆွဲထားသောနိုင်ငံပကြီးလက်ရများကိုတွေ့ရှိရတယ်။နောက်ခုအစုတွင်လုံးဝရေးဆွဲမထားသည်ကိုလည်းတွေ့ရှိရတယ်။အလဲအစုတွင်ရေးလက်စပကြီးများကိုတွေ့ရပြီးအနောက်အစုတွင်လုံးဝရေးမဆွဲထားပဲဆွဲစဉ်ကာလကတစ်စုံတစ်ခုကြောင့်ရဆိုင်လက်ရဟန်တူပါတယ်။နိုင်ငံပကြီးလက်ရနှင့်ပိတုကလက်ရအရာ73ရာစုဖြစ်လက်ရဖြစ်ကြောင်းလေးလာသိရှိနိုင်ပါတယ်။ဒီဒါဆိုရင်တော့ဖရာရဲ့တမိုင်းအချင်းကိုတော့ဒါနည်းနည်းတော့သိသွားပြီပေါ့နော်။အထဲကိုဝင်ကြည့်မယ်။อ๋อนาติยาปฏิเป๊ะพยาเลยဟိုဘက်နာလေဟိုဘက်နာဖျားကြီးอ๋อဟုတ်ကဲ့ပါဒီလာနေတော့ဟိုဖျားကြီးအဲ့အပြေစက်ကိုပါပြီတအားလာတာဒီလိုဒီတွေပါဟုတ်ကဲ့ဒီဖျားတော့တော်တော်များများပျက်စီးနေများပျက်စီးနေသူကပကံခေနောက်ပိုင်း73ရာစုဆိုပကံခေနောက်ပိုင်းရောက်သွားတာဗောနော်နောက်ပိုင်းဟုတ်တယ်ဒီဖျားက73ရာစုမှာတည်ခဲ့တာပကံခေနောက်ပိုင်းတော့ရောက်သွားတယ်မုံငိုတက်တီရောက်လာတဲ့အခါမှာတော့ဖျားနှစ်စုပဲနိုင်ငံစီးရေးပကြီးတွေကဆွဲလို့ပြီးစေတယ်အဲတော့ကျန်တဲ့ဖျားတစ်စုကနိုင်ငံစီးရေးပကြီးတွေကမဆွဲလိုက်ရဘူးပေါ့နော်အဲတော့နောက်ဒါရှင်တီတာပမောက်ရဲ့တန်တမာရေးရကောင်းမှုကြောင့်မုံငိုတက်တီနောက်ဆုံးပြန်ဆုတ်သွားခဲ့ရတယ်ပေါ့ဗျာဒါဒီဖျားကတော့နောက်ဆုံး73ရာစုပကံခေနောက်ပိုင်းမှာဆောက်လက်စဆွဲလက်စကြံရခဲ့တဲ့တရားတစ်စုပေါ့လက်ကျင်ရောဒါကလေးမျက်နှာဖျားပါအရှိမဟုတ်လက်ကွမ်းတောင်ပေါက်ဖျားတစ်စုဖြစ်တယ်950နဲ့ဗုဒ္ဓဝင်950နဲ့ဗုဒ္ဓဝင်စက်ကွယ်နိုင်ငံစီးပကြီးရွေးနဲ့မှင်းသားတွေရှိတယ်
စီအေးပကြီးတွေကိုတော်တော်ထင်ထင်ရှားရှားတွေ့ရပါတယ်နော်ဒါကဒီလေးမျက်နှာဖရားကခရစ်နဲ့1223ခုနှစ်မှာအမတ်ကြီးမဟာသေနပတိအနန္ဒသူရမောင်နှံကလူတိုင်းခဲ့တယ်လို့ဒါရေးထိုးထားတဲ့ကြောက်စာကြီးရသိရှိရပါတယ်ဒီထဲမှာဆိုလို့ရှိရင်ဗုဒ္ဓဝင်ပြဟောဒီထဲမှာဆိုရင်ဗုဒ္ဓဝင်ဇက်ကွက်နိုင်ရစေးပကြီးညာနဲ့မင်းသားတွေတော်တော်များများကိုတွေ့ရပါတယ်သိရောမဆုံးโอเคဒီကရောက်လာတာဒီလိုပုတ်ဖက်တွေစီးလာတာတော့အဆင်မပြေပါဘူး။တရားတဆူနဲ့တဆူနဲ့ချွတ်လိုက်နေမှာချွတ်လိုက်တက်လိုက်နေချိန်ကြပါလေဟမ်ဒီချိန်ရလေးစီးလာရင်ပို့ပြီးအဆင်ပြေပါလေ။လာလေးပြောချင်တာပါနော်ဒီဖက်ကပျောက်မှလဲစိုးရလေပျောက်တော့မပျောက်တော့ပါဒီဘက်ပေါ်ပဲထားခဲ့လိုက်တော့အခုကျွန်တော်ရောက်နေတာကဓမ္မရဇက်ကစီရီနော်စီရီရဲ့တမိုင်းကြောင်းအဲ့ဒါတီးရတယ်他家都差不多没了。他变得地点大的，比较深。变得地点大的，比较深。不过买得起。ဒါလည်းပြန်လေလူရန်ထားတဲ့မော်ကွန်ပတီဒါလည်းဟုတ်တယ်ဒီဘာကျွန်တော်တက်လိုက်ဒါကပကံခစ်ကရေးခဲ့တဲ့စာရေးဖြစ်မယ်ထင်တယ်ဟမ်ဘာရေးထားတယ်လို့မသိဘူးတချို့ဆိုလည်းပျက်စီးနေပြီမရှိတော့
တချို့ဆိုလည်းနည်းနည်းကြံသေးတယ်ဒီဖရားကဒါရွှေစည်းကုံနဲ့စင်တူတဟန်ရှိတယ်လည်းနေပူပဲမဲ့မဟာကနေရတိုက်နေတော့တအားကြီးပူသလိုမခံစားအောင်တရားကုလို့အဆင်ပြေတယ်အဲဒီဘေးပတ်ချလဲမှာထနှောင်းမင်းနေရှိမယ်ဟောပါပြီနေထနှောင်းမင်းနေရှိမယ်တမမင်းနေရှိမယ်ဒါစကူပန်းမင်းနေရှိမယ်ခရီးပင်လားမသိဘူးခရီးပင်နေရှိမယ်ဒီမှာတမပင်လေးရဲ့ဒါမကြီးပင်လေးရှိမယ်ဟိုဘက်ကထနှောင်းပင်ရှိမယ်အေးနေတာပဲငှက်တန်လေးကြီးနေဟုတ်ပါငှက်လေးတွေပါငှက်လေးတွေလည်းနည်းနေလို့ကောင်းတယ်ခဏထိုင်ရအောင်နော်ရအောင်နော်ဒီဟာအေးโอเคရင်ကတော့ဒီမှာဖရားပေါ်ထိတက်လို့ရမယ်ထင်တယ်အခုတော့မှပေါ်မတက်ရလို့ရေးထားတယ်那咋了？哈，人家那人家他妈完蛋。